ုလေးစားပယ်မယ်လေးမိုက်ပုံလေးစားမယ်ဆိုရင်ရဖမာလုံးအနေနဲ့သူ့ရဲ့ခန္ဓာကိုယ်လေးအတွက်ဒီလိုမြင်းကုံးလေးဆွဲလိုက်မယ်ဒီပြီးဒီအောက် 1 byte အတွက်ဒီလိုဆွဲမယ်ပေါ့နော်ဒီပြီးသွားရင်တော့အမိအတွက်ဒီလိုပုံချမ်းလေးရလိုက်မယ်ပြီးရင်ဒီသူ့ရဲ့စူးကောင်းလေးပေါ့နော်အဲ့အတွက်ပုံချမ်းရလိုက်ဒီလိုအကျန်းလေးပြီးသွားပြီဆိုရင်တော့လင်းမိုက်ပုံအချော့ဆွဲမယ်ဒီတော့ဥကောင်းလေးကနေပြီးစာပြီးဆွဲလိုက်မယ်လင်းမိုက်ရဲ့နှုတ်ကလေးလေးရဲ့ပြီးရင်နှုတ်ကလေးလေးရဲ့ဝမ်ပိုက်လေးကိုဆက်သွားမယ်ဒီတော့မျိုးလေးပေါ့နော်ဒီအမီဆွဲမယ်အမီပြီးရင်ဒီရဲ့ဒီခေါင်းပိုင်းရဲ့အတောင်လေးရဲ့အမီကိုလမ်းဆက်လိုက်မယ်ဒီသာနေတော့လင်းမိုက်ပုံလေးရပြီဖြစ်ပါတယ်ပြီးရင်တော့သူ့အရောက်ချင်ရဟုတ်ပြီ။ဒါရောက်ချက်ပြီးပြီဆိုရင်ရေပြင်လေးဆွဲလိုက်ပြပေါ့နော်။ဒါပြီးရင်သူကခုန်လိုက်တဲ့အတွက်ထွက်လာရေစက်လေးတွေသဘောမျိုးဆွဲလိုက်ပါမယ်။ဒီခုဆိုရင်တော့ဒီမှာပုံလေးရပြီပဲဖြစ်ပါတယ်။